အမောင်းထဲမှာရှေးပြစ်တဲ့ကဗျာရှင်တွင်ငွေတွေနဲ့စာရွေးခဲ့တဲ့ကဗျာကြီးလူကလေးရခက်မှာဘာတွေဆက်ဖြစ်မလဲဒီဘွားဒီအခြေအနေမှာမသေးသေးတာတစ်ခုပဲအမြတ်ခြေနဲ့လို့လည်းမဟုတ်နေတယ်လို့လည်းမဟုတ်နည်းနည်းပါပါဖြေတယ်လို့ပါဆိုပါစို့တဲ့ ဘာကိုဆိုရမှာလဲတချင်းဆိုရမှာလားအရေးဆိုရမှာလားတနေ့ပြီးတနေ့ချင်းသိဖမ်းဖို့ပဲတွေးနေကြဘဝနဲ့အမှုပညာကိုလဲရတဲ့အခါငွေကြီးနဲ့အမှုပညာကိုလဲရတဲ့အခါအမှုပညာကတိမ်ကောနေပြီလူလိမ်တွေထွန်းကားလာတဲ့အခါကဘာကြီးကနွားချန့်လဲမဟုတ် ငါးကန့်လည်းမဟုတ်မြားမှန်ထားတဲ့ပန်းသီးတစ်လုံးသာကဗျာဆရာလာတန်း